သူပန်မပန်တောတောင်ရေမြေစီးနှင်းတွေချောက်လမ်းပြောက်ရှုပ်ထွေးအဆွေးကပါသူလာမလန်းသူ့ခြေလမ်းမလမ်းကြောင်းဖြစ်မည်အဟံအတားချောင်းဖျားမြစ်ကူဘွယ်လူးနေစဉ်ရင်ခွင်ခံစားသူ့ဆန်လျားမတရားဖြစ်မည်စီးစိမ်ဥစ္စာယရနာကိုပါစီချေထားလဲသူရောက်မလားဟာတာဖြစ်သူလာခုလွဲ့သူနှစ်သက်စွာသူနေတာမဂေဟာဖြစ်မည်ခုနှစ်စင်ရောင်ရှင်ရှက်နှောင်တန်းကောင်းကင်လမ်းသို့သူ့လက်ဆန်တန်းသူမျော်တမ်းမှတက်တံဖြစ်မည်ပေမျိုးစုံလန်းပန်းမျိုးစုံပွင့်မာလာဝင့်လဲသူမလိုခြင်းညိုညင်ပယ်ထုတ်ပန်းယုံမပီသူကြည်ပြူ၍မိမိမူမူသူစုခူးရဲ့သူ့လက်အလံသူကနမ်းမှပန်းဖြစ်တော်သည်သူမရှိရင်လမ်းလည်းမရှိချောင်းလည်းမကူအိမ်ဦး၆တွေ့တက်တံမြေဆွေးပန်းမမွေးဘူးသူရှိမှသာကိုယ်ကဘာ၌အရာရာပြည့်ကိုပျော်မွေ့မယ်တနေ့ကိုမှမမေဘူးမောင်လာမျိုးချင်းချောင်းချံ